ကန်နိုင်ငံရဲ့သမရလောင်းရွေးချယ်မှုနဲ့ပတ်သက်တဲ့သတင်းအကြောင်းအရာပါသမရလောင်းနေရာမဲဆွယ်ပွဲကာလတင်းမာမှုတွေအတွက်အိုဘားမားအနေနဲ့သတိပေးစကားပြောကြားခဲ့တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်2016ခုနှစ်အမေရိကန်သမရလောင်းပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့မဲဆွယ်တဲ့လူတွေအနေနဲ့မဲဆွယ်နေချိန်အတွင်းမှာမြင့်တက်လာတဲ့တင်းမာမှုတွေဒါတွေကိုရှောင်ရှားနိုင်မှုအတွက်သမရအိုဘားမားကနေသတိပေးလိုက်တာပါရုံးရင်းဆန်ခတ်မှုတွေဖြစ်ပွားခဲ့တဲ့အတွက်သမရလောင်းဝင်ပြိုင်မဲ့ဒေါ်နယ်ထရန့်ရဲ့လူဒုဟောပြောပွဲရုပ်သိမ်းခဲ့ရပြီးနောက်တနေ့မှာသမရအိုဘားမားအနေနဲ့အခုလိုသတိပေးစကားပြောခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒီသမရအိုဘားမားရဲ့ပြောဆိုမှုအရပေါ့နော်သမရလောင်းပြိုင်ပွဲမှာပါဝင်နေတဲ့သူတွေအနေနဲ့ကဒီစော်ကားတာနဲ့အခြားသောဒီအမေရိကန်သားတွေကိုအကြမ်းဖက်တာမျိုးတွေဒါတွေနဲ့ပတ်သက်ပြီးတော့လည်းပဲဒီအမထားတင်မှုဆိုပြီးတော့လည်းပဲဒါသမရအိုဘားမားအနေနဲ့ကပြောဆိုခဲ့တယ်ဒီ LS မှာကျင်းပခဲ့တဲ့ပေါ့နော် Democratic Party ရဲ့ဒီရမွန်ဝေရှာဝေပွဲမှာဆိုရင်ဒါသမရအိုဘားမားအနေနဲ့ကတခုလိုမျိုးပြောဆိုခဲ့တာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ရွေးကောက်ပွဲမှာပါဝင်မဲဆွဲတဲ့လူတွေဟာဒီလူမျိုးနဲ့ယုံကြည်ကိုးကွယ်မှုဒါတွေကိုရှေ့တန်းတင်ပြောကြားတာမျိုးမလုပ်တဲ့မဲဆွဲစည်းရုံးချင်းမျိုးကိုပဲအာယုံဆိုင်ပြီးလှုံ့ဆော်တင်ပါတယ်ဆိုပြီးတော့လည်းသမရအိုဘားမားအနေနဲ့ပြောကြားခဲ့ပါတယ်Republican တွေဘက်ကနေသမရလောင်းရှင်ပြိုင်မှုတွေမှာဥဆောင်နေတဲ့ Mr. Trump ကိုထောက်ခံသူတွေနဲ့သူ့ကိုဆန္ဒပြတဲ့လူတွေရဲ့ကြားမှာရုံးရင်းဆန်ခတ်တွေဖြစ်ခဲ့တဲ့အတွက် Mr. Trump အနေနဲ့ကတော့ Chicago မှာပြုလုပ်မဲ့လူထုဟောပြောပွဲကိုဖျက်သိမ်းခဲ့ရတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီ Mr. Trump ကပေါ့နော်သူ့ရဲ့ဒီပြိုင်ပွဲနဲ့အခြားသောသူတွေအနေနဲ့ကပေါ့နော်ဒီ Mr. Trump အနေနဲ့ကလှုံ့ဆော်တဲ့စကားတွေပြောနေတယ်ဆိုပြီးတော့လည်းပဲဆွဆွဲထားပါတယ်ဒီတော့အတွင်းမှာပဲဒီ Mr. Trump ပေါ့နော် Donald Trump အနေနဲ့ကဒီ Washington DC နဲ့ဒီ Wyoming မှာစနေနေ့တုန်းကပြုလုပ်ခဲ့တဲ့ဒီ Republican Party တွင်းမှာသမ္မတလောင်းအဆိုပြုဒီမဲပွဲရွေးချယ်မှုတွေမှာဆိုလို့ရှိရင်တော့ဒါတော်တော်ကိုပဲရှုံ့နှိမ့်ထားတယ်ဆိုပြီးတော့လည်းပဲတည်ထားပါတယ်ခင်ဗျဟုတ်ကဲ့ပါ